Will be optional. optional မင်္ဂလာပါခင်ဗျာ audio review podcast channel မှာကြိုဆိုလိုက်ပါတယ် AI နဲ့စက်ရုပ်နည်းပညာဟာစင်းရဲမွဲတေမှုကိုဖယ်ရှားနိုင်မယ်ဆိုတဲ့သတင်းကြောင်းရာကိုတင်ဆက်ပေးချင်ပါတယ် American Washington DC က Kennedy Center မှာကျင်းပခဲ့တဲ့ US Saudi Investment Forum မှာ Tesla နဲ့ SpaceX တို့ရဲ့ CEO ဖြစ်တဲ့ Elon Musk ဟာ AI နဲ့လူရုပ်တုစက်ရုပ်တွေကြောင့်စင်းရဲမွဲတေမှုကို10နှစ်ကနေ20အတွင်းမှာပပျောက်သွားနိုင်တယ်ဆိုတဲ့ရှင်းလင်းချက်ကိုပြုလုပ်ခဲ့ပါတယ်။ Elon Musk ဟာ Nvidia ရဲ့ CEO Jensen Huang နဲ့ Saudi စက်တော်ကြီးဝန်ကြီး Abdullah Al-Swah တို့နဲ့တူတက်ရောက်ခဲ့ပါတယ်။ Musk ရဲ့အဓိကထောက်ပြချက်က AI နဲ့ Robotics တွေဟာ10နှစ်ကနေ20နှစ်အတွင်းမှာစင်းရဲမွဲတေမှုကိုပပျောက်အောင်လုပ်နိုင်တယ်ဆိုတာပါ။သူကဒီလိုရှင်းပြခဲ့ပါတယ်။ AI နဲ့ robotic တွေဟာပစ္စည်းတွေရဲ့ဈေးကို short ချပေးပါလိမ့်မယ်။ဒါကြောင့်လူတိုင်းကိုချမ်းသာစေဖို့ပဏိဒေတာရှိတယ်။အဲ့ဒါက AI နဲ့ robotics တွေပါ။ Musk ဟာလူတွေအနေနဲ့လုပ်ချင်းဟာ option နဲ့ရွေးချယ်စရာဖြစ်လာမယ်လို့ခံမှန်းခဲ့ပြီးဒါဟာအကစားတာဂိမ်းကစားတာနဲ့တူတဲ့ဝါသနာတစ်ခုလိုဖြစ်လာနိုင်ပါတယ်။သူကလူတိုင်းဟာလုပ်ကိုမလုပ်တော့ဘူး။လုပ်ချင်တဲ့သူတွေဒါလုပ်ကြလိမ့်မယ်လို့ဆိုလိုပါပဲ။ Tesla ရဲ့ Optimus Humanoid Robot အကြောင်းကိုလည်းထည့်သွင်းပြောကြားခဲ့ပြီးဒါဟာ smartphone တဲ့ Jordan နဲ့တပတ်စီကွက်တစ်ခုဖြစ်လာနိုင်တယ်လို့ခံမှန်းခဲ့ပါတယ်။ဒါပေမဲ့လူမှုကွန်ရက်မှာဝေဖန်မှုတွေရှိနေပါတယ်။အချို့ကဒီရွယ်ချက်ဟာ Wall-E ဇာတ်ကားတွေကအနာဂတ်လိုမျိုးဖြစ်သွားနိုင်တယ်ဆိုပြီးစိုးရိမ်နေကြပါတယ်။အခြားတချို့ကလည်းဒီဈေးကြီးမားတဲ့လူရုပ်တုစက်ရုပ်တွေဟာအချို့သောသူများအတွက်သာကျိုးရှိမယ်လို့ဝေဖန်နေကြပါတယ်။သူတို့ဖြင့် Elon Musk လွန်ခဲ့တဲ့ရက်ပိုင်းကသူ့ share ရှင်တွေကသူ့အတွက်$1 trillion conversation package ကိုအတိပြုခဲ့ပြီးနောက်ပိုင်းမှာဒီပြောကြားချက်ကိုပြုလုပ်တာဖြစ်ပါတယ်။ US Saudi Investment Forum မှာ Elon Musk ဟာ AI နဲ့ robotics တွေနဲ့ပတ်သက်တဲ့ဝါဒဖြန့်မှုပါစင်းရဲမွဲတေမှုကိုကုစားနိုင်မဲ့အဓိကနည်းလမ်းတစ်ခုဖြစ်နိုင်ကြောင်းဒါပေမဲ့လူမှုစီးပွားရေးအကြီးအကျယ်ပြောင်းလဲရေးနဲ့ပတ်သက်ပြီးအကောင်းဆုံးနှစ်ဖက်လုံးမှနေတက်ရောက်မှုရှိနိုင်တယ်လို့ Musk ကပြောကြားခဲ့ပါတယ်။ယခုပူယူအကြည့်ပြီးနောက်တင့်တို့အကျိုးရှိတဲ့အတွေးခေါ်စရာဘုသူတတစ်ခုခုရလိမ့်မယ်လို့ညွှန်လင်းပါတယ်။ကျွန်တော်ရဲ့ audio review podcast channel လေးကိုသဘောကျတယ်ဆိုရင် like and subscribe လုပ်တော့ပြပါဦးနော်။ကျွန်တော်ရဲ့ဗီဒီယိုကိုကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ပါတယ်။ကျွန်တော်ရဲ့ channel လေးကိုရှေ့ရပ်တည်နိုင်အောင် support ပေးခြင်းနဲ့ဆိုရင်ကူပီယာလေးချက်ပြီးကြည့်ပေးခြင်းအပြင် support ပေးလို့ရပါတယ်။ဘုသူတရမယ်နောက်ဗီဒီယိုတွေမှာပြန်လည်တွေ့ပါမယ်။အားလုံးကိုကျေးဇူးအများကြီးတင်ပါတယ်။